Fao Davis ဆိုပြီးတော့သာသမီတွေကပါเนาะဒါအပေတရားတွေနားအသုဘခံရတယ်ပြုလုပ်နေတဲ့အချိန်မှာပဲအဖွားကပြန်ပြီးတော့အသက်ရှင်လာတယ်ပြန်ပြီးတော့အသက်ရှင်လာတဲ့အခါကျတော့အားလုံးကပဲအပမီလာတာလားဒါမှမဟုတ်လို့ရှင်ဖုတ်ဝင်သလားဆိုပြီးတော့အားလုံးထိုင်လိုက်ချောက်ချားလာတာပေါ့เนาะဒီဖြစ်ရတဲ့ပတ်သက်ပြီးတော့ Tilly Tilly Ball Close your eyes now Someone's walking outside And knocks on the door အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Assign နောက်ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးသွားမယ်ဒီထိုင်းနိုင်ငံကပရာလောကဖြစ်ရမယ့်အကြောင်းအရာကတော့မိသားစုဝင်အားလုံးကအသေးပြီးဆိုပြီးတော့သတ်မှတ်လိုက်ပြီးတော့ဗောနောအာတုပခန္ဓာလေးပြုလုပ်နေတဲ့အချိန်မှာပဲအသက်ပြန်ပြီးတော့ရှင်လာတဲ့အဖွားဝတယောက်ရဲ့အကြောင်းတွေကိုပြောပြတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဖြစ်ရလေးနဲ့ပတ်သက်လို့ကျွန်တော်နေ့လေကလည်းကျွန်တော်ရဲ့ဒီပေမှာတွေ့တင်ပြီးတော့ကြောညာထားတာလေးနဲ့ရှိတယ်ဗောနောအဲဒီညမှာဆိုရင်ဒီအကြောင်းအရာလေးကိုကျွန်တော်အပြည့်ပြည့်စုံလေးအသေးစိတ်ဘာသာပြန်တင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမိသားစုဝင်အားလုံးကလည်းသေပြီးတော့သတ်မှတ်တယ်ဆိုတော့ဟိုအာတုပခန္ဓာလေးပြုလုပ်တာဗောနောဒါပေမဲ့အာတုပခန္ဓာလုပ်နေတဲ့အချိန်မှာပဲအသက်ပြန်ရှင်လာတဲ့အခါကျတော့အားလုံးထိတ်လိုက်ချောက်စားရတာပေါ့နော်အပါပြန်မိသားသလားဘာဖြစ်တယ်လဲဆိုတာကိုသိချင်လို့ဒါဆရာမော်ဘလာကိုခေါ်ပြီးစစ်ဆေးခိုင်းနေဖြစ်ရလေးပဲဖြစ်ပါတယ်ဒါကြောင့်ဒီစီစဉ်လေးကိုအားလုံးပဲလိုက်ပါကြည့်စုလို့ပြကြပါဦးလို့ပြောကြရတယ်စီစဉ်လေးကိုကျွန်တော်တို့အခုပဲစတင်လိုက်ရအောင်နော်မိသားစုဝင်ရဲ့ဖိတ်ခေါ်ချက်အတိုင်းဆရာမော်ဘလာကတော့အဖွားရှိတဲ့နေရာကိုရောက်လာပြီပေါ့နော်ရောက်လာတဲ့အခါမှာအဖွားနဲ့ပတ်သက်ပြီးတော့အဖွားရဲ့သမီးကိုမော်ဘလာမေးတာပေါ့နော်အဖွားရဲ့အရှင်ကြီးကိုမေးမြန်းတဲ့အခါမှာအဖွားရဲ့သမီးရဲ့ပြောကြချက်ကတော့သူတို့အမေကိုစေးုံတင်လိုက်ရတဲ့အဓိကအကြောင်းရင်းကတော့ပေါ့နော်အမေဟာဥနောက်တို့ကျော်ပေါ့လို့စေးုံတင်လိုက်ရတယ်တဲ့တနေ့ကနေနေ့ကစေးုံတင်လိုက်တယ်လင်းလာနဲ့နေ့လယ်7နာရီလောက်ကြတော့ဆရာဝန်ကမိသားစုဝင်အားလုံးကိုခေါ်ပြီးတော့ဒီလူနာဆင်ရဲ့အရှင်ကြီးကိုပြောပြတယ်ပေါ့နော်ခင်ဗျားတို့အမေရဲ့အရှင်ကြီးကလုံးဝကိုမဟန်တော့ဘူးပေါ့နော်အဖွားရှင်မှာတက်ထားတယ်ဒီအောက်ဆီဂျင်ပိုက်တွေပေါ့နော်ဖြုတ်လိုက်မယ်ဆိုလို့ရှင်3နာရီအတွင်းမှာအဖွားအသက်ထွက်သွားနိုင်တယ်ဒါကြောင့်မိသားစုဝင်နေနဲ့ကစေးုံမှာပြေးပြီးတော့ပဲအဖွားကိုအသက်ပြေးထွက်မလားဒါမှမဟုတ်လို့ရှင်အိမ်မှာခေါ်ပြီးတော့ပဲအိမ်မှာပဲပြေးပြီးတော့အသက်ထွက်မလားဆိုပြီးတော့ဆရာဝန်ကမေးတယ်ပေါ့နော်အဲ့ဒီခါမှာမိသားစုဝင်ကလည်းသူတို့စဉ်းစားတာပေါ့နော်စေုံမှာပြေးပြီးတော့အသက်ထွက်မယ်ဆိုလို့ရှိရင်ဒီလူသေးကိုအိမ်ပြန်ခေါ်ရပြောတာနဲ့ဆိုလို့ရှိရင်အဆင်မပြေဘူးပေါ့နော်အိမ်မှာပဲပြေးပြီးတော့အသက်ထွက်ဖို့သူကဆုံးဖြတ်ချက်ချလိုက်တယ်ဒါနဲ့ပဲဆရာဝန်ကလည်းအော်စီဂျင်ပိုက်တွေပါတက်လန်းတယ်ပေါ့နော်လူနာကိုပြန်အပ်ပြီးတော့ဒီအသက်ကယ်ဆေးတွေပါလောက်ဆရာဝန်ကထိုးပေးလိုက်တယ်ဒီအသက်ကယ်ဆေးကအလုံးစုံခံ2နာရီလို့ဆရာဝန်ကပြောတယ်ပေါ့နော်2နာရီဒါပေမဲ့ဒီပိုက်တွေဖြုတ်လိုက်ပြီဆိုလို့ရှိရင်အဖွားအလုံးစုံခံလို့ရှိရင်တရက်အမြန်ဆုံး3နာရီအတွင်းမှာအဖွားကသေသွားနိုင်တယ်ဆိုပြီးတော့မှာလိုက်တယ်ပေါ့နော်ဒါနဲ့မိသားစုဝင်ကလည်းဆရာဝန်မှာတဲ့အတိုင်းပဲပေါ့နော်အေဟိုပြန်ပေါ်လာတယ်အင်ရောက်တဲ့ခါမှာတော့အဖွားကိုဒီအောက်ဆီဂျင်ပိုက်တွေပါတယ်အဲ့လိုဖြုတ်လိုက်တာပေါ့နော်အရှင်ကြီးကလည်းလုံးဝမအဟန်တော့ဘူးလို့ပြောနော်ခုလိုလည်းရမှများတော့တယ်နောက်ဆုံးမှာဆာဝင်ပြောတဲ့အတိုင်းပဲသူတို့ပိုက်တွေဖြုတ်လိုက်တယ်အဲ့ဒီပိုက်တွေဖြုတ်လိုက်ပြီးရဲ့အချိန်မှာပေါ့နော်အဖွားကအသက်ငင်နေပေါ့နော်၃ချက်လောက်ပေါ့နော်ဂက်ကပ်ပေါ့အဲ့လိုမျိုးဖြစ်တာပေါ့အသက်ငင်နေပေါ့နော်အသက်ငင်ပြီးတော့ဘွားလုံးဝငြိမ်ကျသွားတယ်လုံးဝငြိမ်ကျသွားတော့မိသားစုဝင်တွေကလည်းပေါ့နော်သိပြီလို့ပဲသတ်မှတ်လိုက်တာပေါ့နော်ဆာဝင်ပြောတဲ့စကားအရာရဲ့အဖွားရဲ့အရှင်ကြီးကိုကြည့်ပြီးတော့အားလုံးကသိပြီဆိုပြီးတော့ဆုံးမြတ်ပြီးတော့ပေါ့နော်အာတုပခန္ဓာတွေပေါ့နော်လောက်ကန်ဆောင်ရွက်ကြတာပေါ့အတုပခန္ဓာရေလောက်ကန်ဆောင်ရွက်ဒီပေတရားတွေနာနေတဲ့အချိန်မှာပဲဘောနောထူးဆန်းမှုတွေစပြီးတော့ကြုံတွေ့လာအတရားရေနာနေတဲ့အချိန်မှာတဲ့သူတို့မိသားစုဝင်တွေကတရားကိုဘောနောဝင်ပုကတ်တာမျိုးကြီးဖြစ်တယ်တဲ့ဝင်ပုကတ်ပြီးတော့ဘောနောပြောဆိုတဲ့စကားသံတွေကတဲ့အမိအတန်အတိုင်းပဲဘောနောအမိအတန်ကကိုအရာတွေမှာလဲနေတာအဖွားရဲ့အတန်တိုင်းပဲတုံစံနေပဲတဲ့အဲ့တရားနာနေတဲ့အချိန်မှာထပ်မယ်ပြီးတော့နောက်ထပ်တစ်ခုထူးဆန်းလာတာဘောနောသူတရားနာနေတဲ့အချိန်မှာသူ့ရဲ့နောက်ကနေပြီးတော့ဇုံတယောက်ကသူ့ရဲ့နာမည်ကိုလှန့်ခေါ်လိုက်တဲ့အတန်မျိုးကိုတဲ့သူကြားလိုက်တယ်တဲ့ကြားလို့နောက်ကိုလှည့်ကြည့်တဲ့အခါမှာလဲဘလူဘဝမှာရှိနေဘူးဘောနောသူကတရားနာတော့လည်းနောက်ဆုံးမှာပေါ့နော်အဲအဲ့လိုမျိုးလေးသူကြုံတွေ့ရတယ်တဲ့အဲ့ဒီဖြစ်ရတဲ့ဇာတိုက်ဖြစ်ပြီးတော့ပေါ့နော်အဲတိတ်မကြခင်လေးမှာပဲသူ့ရဲ့အမေကအသက်ပြန်ပြီးတော့ရှင်လာတယ်တဲ့အဲသေပြီဆိုပြီးတော့တက်မှတ်ပြီးတော့အသက်ပြန်ပြီးတော့ဟိုရှူလာတယ်ပြုလိုက်ရတဲ့ခါကျတော့အသက်ပြန်ရှင်လာလဲပဲဆိုရမှာပေါ့နော်အသက်ပြန်ရှင်လာတယ်တဲ့အသက်ပြန်ရှင်လာတဲ့ခါကျတော့အားလုံးကကိုယ်ခန္ဓာလေးဖြစ်နေတာပေါ့နော်ပြေပြားရေးပါနာနေတဲ့အချိန်မှာအခုလိုမျိုးလေးတက်ပြီးတော့ကြုံတွေ့ရတဲ့ခါကျတော့ဒါပေမဲ့လည်းဟိုအားလုံးကဟိုဘောနောအခုလိုမျိုးဖြစ်တဲ့အပေါ်မှာသေဖို့ပေါ့နော်စိတ်မဖြောင့်တာပဲဖြစ်မယ်ဆိုပြီးတော့ဖုန်းကြီးကလည်းအားလုံးကတက်နိုင်တယ်လို့ပေါ့နော်အဖွားကိုတရားရည်ပိုင်းနာခိုင်းပြီးတော့အသေးလမ်းဖြောင်းလို့အဲဝိုင်းဝင်းပြီးတော့ဖုန်းနေနဲ့လောက်ကင်တော့လဲမရဘူးပေါ့နော်အခုမြေတွေ့ရတဲ့အချိန်ပဲဖြစ်နေတယ်တဲ့အရာပေါ်မှာပေါ့နော်နောက်တစ်ခုမော်ဘလာမေးတာပေါ့နော်အဖွားစတင်ပြီးတော့အလုံးသေးပြီးတော့တတ်မှတ်တဲ့အချိန်မှာပေါ့နော်အဖွားကိုလက်ရည်စီနေစေးပြီးတော့ထိုင်းမှာဒလေးတစ်ခုရှိတယ်နော်ကျွန်တော်အမြဲပြောတယ်လူသေးပြီးဆိုရင်ရှည်လက်ရည်စီတယ်ကိုင်ကန်ဝင်စီကန်နဲ့ပြမားခဲ့တာရှိတော့မိသားစုဝင်တွေအလုံးကတယောက်ပြီးတယောက်ဝင်ချကြတော့ရင်းပြီးတော့တောင်းပန်ရတယ်ပေါ့နော်အဲ့လိုမျိုးတွေလောက်သလားလို့မော်ဘလာမေးတဲ့အခါမှာသူစက်စက်တို့ရတယ်အမေရောပေါ့နော်ဝေစာတောင်းမဲ့ဂရော့လာမျိုးတွေတို့မလုပ်ဘူးဆိုပြီးတော့ပြောတယ်ပေါ့နော်အဲအဲ့ဒါကြောင့်ပေါ့ပေါ့နော်ခင်ဗျားတို့အမေကစိတ်မဖြောင့်ဖြစ်ပြီးတော့ပေါ့နော်အသက်မထွက်နိုင်သေးတာတဲ့မော်ဘလာအဲ့လိုမျိုးပြောတာပေါ့နော်အဲမော်ဘလာအဲ့လိုမျိုးပြောနေတဲ့အချိန်မှာဒီအမကထပ်ပြီးတော့ဗာပြောလဲဆိုတော့တို့အမေဟာတဲ့တို့အဖိုးဖွားလေးလက်ထက်ကလေးကနေပြီးတော့ဟိုလက်စိတ်ကန်လက်ခံလာတဲ့နတ်ပွဲတော်အုပ်တွေရှိတယ်တဲ့နတ်ပွဲတော်အုပ်တွေပေါ့နော်အဲ့ဒါဆိုအဲ့နတ်ပွဲတော်အုပ်တွေကဗမာလေတဲ့
သူတို့နိုင်ငံမှာကကိုယ်ွယ်တာကတော့အစုံပဲပေါ့နော်နှက်တွေကိုလည်းလက်စင်တန်းကိုယ်ွယ်တဲ့ညံရက်တွေကလည်းသူတို့နိုင်ငံမှာအရန်ကျယ်ပွဲတော်အုပ်ဆိုတာကတော့ပွဲတော်အုပ်ကိုကျွန်တော်ရဲ့ဒီကြီးစုသူတွေမြင်သာအောင်ပြောရမယ်ဆိုလို့ရှိရင်ကကျွန်တော်ကအမေငကတိုင်းမယ်တော့ကိုယ်ွယ်တဲ့သူတို့ကျွန်တော်ရဲ့ကြီးစုသူတွေသဘောထားလိုက်အဲကကျွန်တော်ကမနိုင်မနေပြည့်ဖြားနာပြီးတော့ကျွန်တော်ကဟိုပေါ့နော်ဟိုအသက်ရွယ်တွေကြည့်ပြီးတော့ဒီနေရာတွေကိုယ်ွယ်ဖို့မနိုင်တော့ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့သားသမီးတွေကိုကျွန်တော်ကတဆင့်သူတို့ကိုယ်ွယ်ဖို့အတွက်လက်စင်ကမ်းအနေနဲ့ပေးရတယ်အဲ့လိုပေးဆောင်ဖို့အတွက်သူတို့မှကဟိုပွဲတော်အုပ်တစ်ခုပဲလိုတယ်နတ်တီအားလုံးချုပ်ကြိုင်ထားတဲ့ပွဲတော်အုပ်ပေါ့နော်ဒီပွဲတော်အုပ်ဒီဒါပွဲတော်အုပ်ဒီပွဲတော်အုပ်ကိုကျွန်တော်ရဲ့သားသမီးတွေကိုကျွန်တော်ကပေးလိုက်ပြီဆိုလို့ရှိရင်သူတို့ကအဲ့ဒီလက်ကိုသူတို့ဆက်လက်ပြီးတော့ကိုယ်ွယ်ရတော့လာပေါ့နော်အဲအဲ့လိုမျိုးဒီသူ့အမေကဖိုးဝိုက်စီကနေတော့ကတော်ပွဲတွေနဲ့တော့လက်ခံထားတဲ့နတ်ပွဲတော်အုပ်တွေရှိတယ်လို့ပြောလို့မဟုတ်လားအဲ့ဒီပွဲတော်အုပ်တွေပမာရှိတယ်လို့မြင်ရတာမှာအဲ့အပေါ်ထက်မှာလဲဆိုအဲ့ဒီပွဲတော်အုပ်တွေသွားကြည့်မယ်ပေါ့နော်သွားကြည့်မယ်အဲ့ဒီပွဲတော်အုပ်တွေကိုပါတစ်ခါလဲပေါ့နော်အပားနဲ့အပါပေါ့နော်ထုတ်ပေးလိုက်မယ်သဘောမျိုးပေါ့နော်အမှခုမြင်တွေ့နေရတာပွဲတော်အုပ်ဆိုတာအဲ့ဒါကိုပြောလာနော်အဲ့ဒါကိုသူသားသမီးတွေကပေးလိုက်ပြီဆိုလို့သူသားသမီးတွေကအဲ့ဒီသူ့မိကိုကိုွယ်လာတဲ့လက်တွေကိုတောက်ချောက်သူတို့ကကိုကိုွယ်ရမှာအဲသူတို့သူပြောပြကြရရဆိုလို့ရှိရင်ပေါ့နော်အဖားသမီးရပြောပြကြရရဆိုသူ့မိစီကနေပြီးဒီပညာရက်တွေကိုလည်းသူလက်ခံပြီးတော့ဟိုကိုကိုွယ်ထားတာမျိုးတွေလည်းမရှိဘူးပေါ့နော်ဒါအမေဟာစစ်စစ်ကြီးပဲရှိနေသေးတယ်ပေါ့နော်အမေစီကသူလက်စင်ကန်ယူထားတာမျိုးတွေလည်းမရှိဘူးတဲ့အဲ့ဒါမော်ဘလာအဲ့ဒါလည်းအဝယူတာခိုင်းတာပေါ့နော်ယူလာပြီးတော့မော်ဘလာကတော့ပြောတာပေါ့နော်သူကသူထုတ်ပေးမယ်ပေါ့နော်အဖားစီမှာရှိနေတဲ့မမြတ်တဲ့အမောင်ပြောကောင်သူထုတ်ပေးမယ်အဲတေချာပေါက်အပားစီမှာကလည်းပေါ့နော်အပားမိနေတယ်ပေါ့နော်ညမယူစတဲ့လေးထုံးလဲစင်တာလည်းပြောမယ်ဆိုရင်အပားမိနေတယ်ဖုတ်ဝင်နေတယ်လို့ပဲဆိုရမှာပေါ့နော်တေချာကနေပြီးအသက်ပြန်ရှင်လာတဲ့ခါကျတော့အဲတေချာပေါက်အပားစီမှာရှိမရှိကိုစစ်ဆေးဖို့အတွက်မော်ဘလာကအဖားရဲ့သမီးဖြစ်တဲ့သူတယောက်ကိုပေါ့နော်အဖားရဲ့ဘင်းသားမှာစလောက်ဆင်းပြီးတော့ထိုင်ခိုင်းလိုက်တယ်ထိုင်ခိုင်းပြီးတော့မော်ဘလာရဲ့ဒါစနီးကလေးကိုတော့ကျွန်တော်ရရှိသူတွေတီးပြီးသားဖြစ်ပါလိမ့်မယ်နော်အစလောက်ဆင်းခိုင်းပြီးတော့မော်ဘလာအဖားရဲ့လက်ကလေးကိုပေါ့နော်သူ့ရဲ့လက်ကလေးနဲ့ထိလိုက်ပြီးတော့စလောက်ဆင်းထားတဲ့အမောင်ကိုမေးတယ်ပေါ့နော်စလောက်တွေဘလိုနေတယ်ထုံလာကျင်တာမျိုးတွေရှိလားလို့မေးတဲ့ခါမှာမရှိဘူးတဲ့အဲ့ဒါမော်ဘလာထပ်ပြီးတော့အဖားရဲ့လက်ကလေးကိုထိလိုက်တယ်ပေါ့နော်သူ့လက်နဲ့ထိလိုက်တဲ့အခါမှာအောက်ကဆလောက်ဆင်းထားတဲ့အမောင်ထပ်မေးတယ်စောက်တွေဘလိုနေလဲပေါ့နော်ထုံလာကျင်လာပူလာစိမ့်လာမျိုးတွေရှိလားလို့မေးတဲ့အခါမှာအဲ့ဒီမှာဘလိုမှမဖြစ်ဘူးတဲ့အဲ့ဆိုရင်ဟိုတရားနာနေတဲ့လောကဝင်ပူးတဲ့လူကမာတယ်တဲ့ဒီမှာရှိလားတဲ့ရှိတယ်တဲ့အဲ့ဆိုရင်လာထိုင်းနေတဲ့ညီမပေါ့နော်တရားနာနေတဲ့အချိန်မှာဝင်ပူးတယ်လေတယောက်ဆိုတာအဲ့အဲ့တယောက်ကိုမော်ဘလာခေါ်လိုက်တာအလဲမင်းမှာရှိတဲ့ပေါ့နော်ဆွဲထားတဲ့ဖျားပုံတော်တွေရှိရင်ချွတ်လိုက်တဲ့ချွတ်ပြီးတော့စိတ်ကိုဖျော့ထားလိုက်ပေါ့နော်ခြေတော်ဆင်းတဲ့အဲ့မစင်ခိုင်းပြီးတော့မော်ဘလာထပ်မှန်ပြီးတော့ပေါ့နော်ဆော့ဆော့ကအစီအရလုပ်ခဲ့တဲ့သူအတိုင်းပဲမော်ဘလာစစ်စစ်ကြည့်တယ်စစ်စစ်ကြည့်တဲ့အခါမှာမော်ဘလာကပေါ့နော်ဆလောက်တွေထုံလာကျင်လာလို့ရှိလားတဲ့အဲ့လိုမျိုးမေးတဲ့အခါမှာရှိတယ်တဲ့ထုံတယ်ပေါ့နော်ဆလောက်တွေကျင်တယ်ထုံတယ်အဲ့လိုမျိုးသူကပြောအဲ့ဒါမော်ဘလာအပိုင်းလက်ကလေးကိုသူလွတ်လိုက်တယ်လွတ်လိုက်ပြီးတော့ပြန်မေးတယ်ပေါ့နော်ဆလောက်တွေထုံလာကျင်လာတယ်ဖြစ်သေးလားမဖြစ်တော့ဘူးတဲ့ပြန်ထိတယ်ဘွားရဲ့လက်ကလေးကိုမော်ဘလာသူ့ရဲ့လက်နဲ့ဆလောက်တွေထုံလာကျင်လာရှိသေးလားလို့မေးတဲ့အခါပြန်ဖြစ်တယ်လို့ပြောတယ်ပေါ့နော်အဲ့ဒါသေချာပေါက်တာဆိုရင်အပားရှိမှလည်းအပားမိနေတယ်ပြီပေါ့နော်အဲ့မော်ဘလာကတော့အဲ့သူရဲ့လုံလေးလုံးဝအတိုင်းပဲပေါ့နော်အဖာကိုဒါပေးတရားတွေပါလေတက်ဆွမ်းတလောက်ပေါ့နော်သူသားပြီးတော့မော်ဘလာလောက်ကန်ဆောင်ရွက်ပေးလိုက်တာပေါ့နော်မော်ဘလာကပြောလိုက်တယ်ဘာသူကလောက်ကန်ဆောင်ရွက်ပေးပြီးသွားပြီပေါ့နော်လောက်ကန်ဆောင်ရွက်ပေးပြီးသွားပြီဆိုတော့အဖာမနှက်ဖန်ဒီလိုအချိန်လောက်ဆိုလို့ရှိရင်ပေါ့တရက်ပြည့်ပေါ့ငါတရက်ပြည့်ပြီဆိုလို့ရှိရင်အလုံးဝကိုအဖာထွက်သွားပါမယ်ဆိုပြီးတော့မော်ဘလာကပြက်ပြက်တသားပြောလိုက်တာပဲဖြစ်ပါတယ်မော်ဘလာထွက်သွားမယ်လို့ပြောတဲ့သူကတေချာပေါက်ကိုမရှင်းလာနိုင်တော့ဘူးပေါ့နော်ထွက်သွားပါတယ်သူတတ်မှတ်ထားတဲ့အချိန်ရောက်လို့ရှိရင်ဟုတ်ကဲ့ပါဒါတွေကတော့ပေါ့နော်ဟိုဘယ်လိုပြောရမလဲယုံနာမယုံနာကတော့တိစစ်သူတွေရဲ့အပိုင်းပေါ့နော်ဒါတို့နိုင်ငံမှာထူးထူးဆန်းဆန်းလေးတွေဖြစ်လို့ကျွန်တော်ကတဆင်ပြန်လဲပြီးတော့တင်ဆက်ပေးတာပဲဖြစ်ပါတယ်ညီမပြီကဆွေရင်ကြော်တွေကဘယ်လိုပုံစံအထိုင်းကဆရာမော်ဘလာကဘယ်လိုပုံစံဆိုတာကတော့ဒါလည်းကျွန်တော်လည်း live ပဲရှင်းပြီးတော့ပြောနေကြလဲမလို့ဘူးပေါ့နော်ဆွေရင်ကြော်လဲဆွေရင်ကြော်သူ့ရဲ့လုံနီးလုံဟန်သူ့ရဲ့အင့်စင်တိုင်းသူ့ရဲ့ကိုနီးတိုင်းသူသွားလာပေါ့နော်ဒီမော်ဘလာကလည်းသူ့နီးသူ့ဟန်သူတိုင်းနဲ့သူပုံစံတိုင်းသူသွားတာတော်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 လေးကွဲလွဲတယ်ပေါ့နော်လူမျိုးလည်းမတူဘူးကျင့်ပုံကျင့်နေနေတဲ့လောက်ကန်ဆောင်ရွက်ပုံတွေလည်းမတူဘူးဖြစ်နေတဲ့ခါကျတော့သွားပြီးတော့ရှင်းပြီးတော့ပြောလို့မရဘူးပေါ့နော်တယောက်တစ်မျိုးစီတော့ကောင်းကြလာပဲပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဟုတ်ကဲ့ပါဒီနေ့ဖြစ်မှာဆိုရင်ဒါဖုန်းကြီးနေတော်မှာပဲမနိုင်တဲ့အချိန်မှာမော်ဘလာသွားပြီးတော့လောက်ပေးတယ်ဆိုတာကတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့တော်တော်လေးတော့ထူးထူးဆန်းဆန်းလေးတော့ဖြစ်တာပေါ့ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးတဲ့အဖြစ်စလေးကလည်းဒီညနေပြီးဆုံးပါပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိအောင် like ပါကြည့်ရှုပေးကြတယ်ကျွန်တော်ရဲ့ကြည့်ရှုသူတွေအားလုံးကိုလည်းဒီနေ့ကနေအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲနှလုံးသိမ်ပါအကြံကြပါခင်ဗျာကောင်းသောညလေးဖြစ်ပါစေ